ဆွေးချက်တွေတင်ထားတဲ့ပုံမှာရခိုင်ပြည်မှာလုတ်တဲ့အချိန်မှာတော့မှာလက်လွန်ချီလွန်ဖြစ်နေတာလေအားရှိတယ်အဲဒါမဲ့သူတို့နည်းနည်းတော့တတိထားတယ်အဲဒါဟာကျွန်တော်တို့ရဲ့လူထုအတွက်နည်းနည်းပါးပါးတော့သက်သာတာပေါ့ဒါမှမဟုတ်ရင်ဒီထက်အများကြီးမှတ်ရရင်လိမ့်မယ်လို့ကျွန်တော်ယူဆတယ်အခုလည်းတိတ်တော့မထူးပါဘူး အခုအေအေရဲ့ဖြစ်ပေါ်တဲ့အခြေအကန့်တစ်ခုပေါ့သူတပင်းတော့အစိုးရရဲ့ဘွန်စုကြည်ရဲ့အေးပေါ့အပြစ်ပုံချတာပေါ့ဒီပလိုမင်းလုပ်နေတဲ့အချိန်မှာမှအေရဒီလိုမျိုးဟိုထပြီးတော့လုပ်တယ်ပေါ့လေအဲ့ဒီဟာကအစိုးရသွားနေတဲ့လမ်းကြောင်းပေါ့သူတပင်းစစ်တပ်နဲ့မဆိုင်တဲ့အစိုးရရဲ့လမ်းကြောင်းပေါ့သွားတယ်ဆိုတော့အဲ့ဒီလိုမျိုးအစိုးရဆွဆွကြည့်ပုံမှာအစိုးရတီးတန့်တစ်ခုတည်းက
ဟိုဘယ်လိုပြောမလဲသူ့ရဲ့ဟိုပရိုမစ်တွေကိုဘာမှသူကအကောင့်ထဲမှာပေါ်နိုင်ဘူးအဲ့ဒီမှာရခိုင်ဖက်ကပြဿနာတွေကိုသူကအပြစ်ပုံချတာပေါ့အဲဒီလိုပဲကျွန်တော်မြင်တယ်အဲတကယ်ဆိုသူအဆုံးစားရှင်သူ့မှာလုတ်เสียလုတ်တယ်အများကြီးရှိတယ်ကျွန်တော်ကအန်အဒီပါတီရဲ့ခေါင်းဆောင်ဆိုရင်ဒီထက်တိုးတက်အောင်တော့အများကြီးလုပ်နိုင်မှာဖြစ်နေတယ်ကျွန်တော်တကယ်ပြောတာဟုတ်ကဲ့ပါဆိုတော့တက
camping promise แม้နိုင်ခြင်းတဲ့အချိန်မှာအဲ့ဒီကမ်ပိန်းအက်တီဗီတီပဲရှိတယ်တကယ်လို့အဲ့ဒါတွေကိုအကောင့်ထဲပေါ်မဲ့စွန့်ရမရှိဘူးကျွန်တော်မြင်တယ်ဒါဟာမြန်မာနိုင်ငံရဲ့အခြေခံဆင်းရဲဒုက္ခရောက်နေတဲ့လူတွေအတွက်တကယ်ဟိုတနာစရာအခြေအနေပေါ့လေကံမကောင်းတဲ့အနေထားတစ်ခုဖြစ်နေတယ်ဟုတ်ကဲ့အခုဝါကိုရောက်တယ်ပေါ့လေကျွန်တော်တခြားတိုင်းနဲ့ပြည်နယ်တွေထဲဝါကတော့သူတိကျရပ်တည်နေတယ်
နောက်တစ်ချိန်မှာဖြစ်လာမဲ့ system တစ်ခုရဲ့ dream တစ်ခုများဖြစ်နေမှာကျွန်တော်တို့မှာ water မညံ့တဲ့မျိုးမင်းချက်တော့ရှိတယ်ခင်ဗျားတို့ဒီကိုလာတဲ့အချိန်မှာတော့ဒီအနေထားတစ်ခုလုံးကိုကြီးလိုက်ပါဝော့ပြည်မှာသူ့မှာလည်းမကောင်းတဲ့ရင်ရှိတယ်ကောင်းတဲ့ရင်လည်းရှိတယ်ဘာပဲပြောပြောကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေမိမိရဲ့ပြည်သူလူထုကိုငင်းချက်အောင်ထားနိုင်တယ်တိုးတက်အောင်ထားနိုင်တယ်ယုံကြည်ချက်တွေတည်ဆောက်နိုင်တယ်စီလုံးညီညွတ်အောင်တည်ဆောက်နိုင်တယ်လူအဖွဲ့အစည်းတစ်ခုကိုလုပ်နိုင်တယ်ဒီလိုမျိုးနှစ်ပေါင်း30အခမ်းအနားကဘာကိုပြလဲဆိုတော့ဒီတိုင်းရင်းသားတွေရဲ့ပြည့်ဝတဲ့ကိုပိုင်ဆုံးဖြတ်ပိုင်ခွင့်ရှိတဲ့အနာဂတ်ပြည်ထောင်စုရဲ့ရှေ့ပြေးလက္ခဏာဖြစ်တယ်လို့ကျွန်တော်အခုမတိုင်ခင်မှာအရင်နဲ့ဒီ conflict တွေမတိုင်ခင်မှာပေါ့လေအရင်တုန်းကဒီ Ranger case ရှိခဲ့တယ်2016 2019အဲ့ဒီမှာတော့ကစစ်တပ်ရဲ့တချို့လွန်ကျူးလွန်တဲ့ကိစ္စတွေကြောင့်အခုချိန်မှာစစ်တပ်က ICC နဲ့တချို့ကိစ္စတွေအကြက်တဲဖြစ်နေတယ်အဲ့ဒီစစ်တပ်နဲ့ ICC အကြက်တဲက AA အတွက်အချက်တခုအာကတာရဲ့အချက်တခုဖြစ်နိုင်အာတာချက်လို့တော့ပြောလို့ပါဘူးဒါပေမဲ့လို့သူတို့ဟာစစ်ရဆွဲမှုကိုကျူးလွန်နေတာဟာဒီတနေ့နေ့မဟုတ်ပါဘူးနှစ်ပေါင်း80လောက်ရှိပါတယ်သူတို့ဟာရှမ်းပြည်မှာဘာလို့ကချင်ပြည်ကရင်ပြည်မှာဘာလို့လဲဆိုတာလူမသိသူမသိတဲ့ပြည်မုံကောင်မြောက်များစွာရှိတယ်အခုမှဒီရိုဟင်ဂျာကိစ္စနဲ့ပတ်သက်ပြီးမှဒါတွေကိုသူများသိလာတာဖြစ်တယ်ဘာပဲပြောပြောဒီချိန်မှာသူတို့ကို ICC ကဆွဲချက်တွေတင်ထားတဲ့ပုံမှာရခိုင်ပြည်မှာလုတ်တဲ့ချိန်မှာတော့မှလက်လွန်ချေလွန်ဖြစ်နေတာလည်းအများကြီးရှိတယ်ဒါမဲ့သူတို့နည်းနည်းတော့တတိထားတယ်။ဒါဟာကျွန်တော်တို့ရဲ့လူထုအတွက်နည်းနည်းပါးပါးတော့သက်သာတာပေါ့။ဒါမှမဟုတ်ဒီထက်အများကြီးမိုက်ရိုင်းလိမ့်မယ်လို့ကျွန်တော်ယူဆတယ်။အခုလည်းသိတော့မထူပါဘူး။အခု AA ရဲ့ဖြစ်ပေါ်တဲ့အချိန်ပေါ့အချိန်ကန့်သတ်တစ်ခုပေါ့။သူတပြင်းတော့အစိုးရရဲ့ဘွမ်းစုကြည်ရဲ့ AA ပေါ့အပြစ်ပုံချတာပေါ့။ deployment လုပ်နေတဲ့အချိန်မှာမှ AA ဒီလိုမျိုးဟိုထပြီးတော့လုတ်တယ်ပေါ့လေအဲ့ဒီဟာကဆိုးရသွားနေတဲ့လမ်းကြောင်းပေါ့သူတပြင်းစက်တက်နဲ့မဆိုင်နဲ့အဆိုးရရဲ့လမ်းကြောင်းကိုသွားတယ်ဆိုတော့အဲ့ဒီလိုမျိုးအဆိုးရဆွဆွချင်းပေါ့မှာအဆိုးရတီးတန့်တစ်ခုတည်းကိုစက်တက်မှာပါတဲ့အဆိုးရတစ်ခုတည်းကိုဘာများပြောချင်လဲကျွန်တော်တို့ရခိုင်စကောင်းမှာရှိတယ်ရောက်ခမတည်တာနဲ့ငခုစူးတာနဲ့တိုက်ဆိုင်နေတာပေါ့ဗျာ NLD ကတော့ဘာမှမအောင်နေတဲ့ဘယ်လိုပြောမလဲသူ့ရဲ့ဟို promise တွေကိုဘာမှသူ့အကောင့်ထဲမှာပေါ်နိုင်ဘူးအဲ့ဒီမှာရခိုင်ဖက်ကပြဿနာတွေကိုသူကအပြစ်ပုံချတာပေါ့ဒီလိုပဲကျွန်တော်မြင်တယ်တကယ်ဆိုသူအဆုံးစားရှင်းရင်သူ့မှာလုတ်เสียလုတ်တယ်အများကြီးရှိတယ်
ကျွန်တော်သာ NLD ပါတီရဲ့ခေါင်းဆောင်ဆိုရင်ဒီထက်တိုးတက်အောင်တော့အများကြီးလုပ်နိုင်မဖြစ်နဲ့ကျွန်တော်တကယ်ပြောတာဟုတ်ကဲ့ပါဆိုတော့တကယ်လို့ဒါဟိုစဉ်းစားချက်ပေါ်တစ်ခုပေါ့လေတကယ်လို့ဒါဒီအေးအေးအခုအချိန်မကြခင်အရင်အချိန်က NLD က तू ညှော်မှန်းထားတဲ့တချို့ကိစ္စတွေ तू ဂရိပေးထားတဲ့ဟာတွေကိုတစ်ခိုင်ဒါမှမဟုတ်တခြားတိုင်းပြည်တိုင်းပြည်တနေရာမှာလုတ်ပြနိုင်လို့ရှိရင်တော့အခုအချိန်ဖြစ်မလာဘူးလို့ဆိုလိုချင်တာဒီလိုတော့မဟုတ်ဘူးအာတခါတလေကနိုင်ငံရေးပါတီတွေကအာဏာရဖို့ကြိုးစားတဲ့ဟိုကမ်ပိန်း promise တွေရှိတယ်။သူတို့ကမဲနိုင်ချင်တဲ့အချိန်မှာအဲ့ဒီ campaign activity ပဲရှိတယ်။တကယ်လို့အဲ့ဒါတွေကို account ထဲ promise ဆုံးရင်မရှိဘူး။ကျွန်တော်မြင်တယ်။ဒါဟာမြန်မာနိုင်ငံရဲ့အခြေခံဆင်းရဲဒုက္ခရောက်နေတဲ့လူတွေအတွက်အဲတကယ်ဟိုတနာစရာအခြေအနေပေါ့လေ။ကံမကောင်းတဲ့အနေအထားတစ်ခုဖြစ်နေတယ်။ဟုတ်ကဲ့အခုဝါကိုရောက်တယ်ပေါ့လေကျွန်တော်တို့တခြားတိုင်းနဲ့ပြည်နယ်တွေထဲဝါကတော့သူတိကျရက်တည်နေတယ်ဆိုတော့မမြင်ရတော့ဝါပုံစံကဝါရဲ့ဒီ system နိုင်ငံရေး system တစ်ခုကအေးအေးရဲ့နောက်တစ်ချိန်မှာဖြစ်လာမယ့် system တစ်ခုရဲ့ dream တစ်ခုများဖြစ်နေမှာလားကျွန်တော်တို့မှာဝါထက်မညံ့တဲ့မျိုးမင်းချက်တော့ရှိတယ်ခင်ဗျားတို့ဒီကိုလာတဲ့အချိန်မှာတော့ဒီအနေထားတစ်ခုလုံးကိုကြည့်လိုက်ပါဝါပြည်မှာသူ့မှာလည်းမကောင်းတဲ့ရင်ရှိတယ်ကောင်းတဲ့ရင်လည်းရှိတယ်ပါပဲပြောပြောကောင်းပြီဖြစ်စေမကောင်းပြီဖြစ်စေမိမိရဲ့ပြည်သူလူထုကိုငင်းချဲ့အောင်ထားနိုင်တယ်တိုးတက်အောင်ထားနိုင်တယ်ယုံကြည်ချက်တွေတည်ဆောက်နိုင်တယ်စီလုံးညီညွတ်အောင်တည်ဆောက်နိုင်တယ်လူအဖွဲ့အစည်းတစ်ခုကိုလုပ်နိုင်တယ်ဒီလိုမျိုးနှစ်ပေါင်း30အခမ်းအနားကဘာကိုပြလဲဆိုတော့အဲဒီတိုင်းရင်းသားတွေရဲ့ပြည့်ဝတဲ့ကိုယ်ပိုင်ဆုံးဖြတ်ပိုင်ခွင့်ရှိတဲ့အနာဂတ်ပြည်ထောင်စုရဲ့ရှိရလက္ခဏာဖြစ်တယ်လို့ကျွန်တော်အခုမတိုင်ခင်မှာအေးအေးနဲ့ဒီ conflict တွေမတိုင်ခင်မှာပေါ့လေအရင်တုန်းကဒီဝင်ကြ case ရှိခဲ့တယ်2016 2019အဲ့ဒီမှာတော့ကစစ်တပ်ရဲ့တချို့လွန်ကျူးလွန်တဲ့ကိစ္စတွေကြောင့်အခုချိန်မှာစစ်တပ်က ICC နဲ့တချို့ကိစ္စတွေအကြက်တဲဖြစ်နေတယ်အဲ့ဒီစစ်တပ်နဲ့ ICC အကြက်တဲကအေးအေးအတွက်အချက်တစ်ခုအားကပါတဲ့အချက်တစ်ခုဖြစ်နိုင်အားသာချက်လို့တော့မပြောလို့ပါဘူးဒါပေမဲ့လို့သူတို့ဟာစစ်ရာဇဝဲမှုကိုကျူးလွန်နေတာဟာဒီတနေ့နေ့မဟုတ်ပါဘူးနှစ်ပေါင်း80လောက်ရှိပါတယ်သူတို့ဟာရှမ်းပြည်မှာဗာလုတ်ကချင်းပြည်ကရင်ပြည်မှာဗာလုတ်တယ်ဆိုတာလူမသိသူမသိတဲ့ပြည်မုံကောင်မြောက်များစွာရှိတယ်အခုမှဒီရိုဟင်ဂျာကိစ္စနဲ့ပတ်သက်ပြီးမှဒါတွေကိုသူများသိလာတာဖြစ်တယ်ဘာပဲပြောပြောဒီချိန်မှာသူတို့ကို ICC ကဆွဲချက်တွေတင်ထားတဲ့ပုံမှာရခိုင်ပြည်မှာလုတ်တဲ့ချိန်မှာတော့မှလက်လွန်ခြေလွန်ဖြစ်နေတာလည်းအများကြီးရှိတယ်ဒါမဲ့သူတို့နည်းနည်းတော့တည်ထားတယ်။ဒါဟာကျွန်တော်တို့ရဲ့လူထုအတွက်နည်းနည်းပါးပါးတော့သက်သာတာပေါ့။ဒါမှမဟုတ်ရင်ဒီထက်အများကြီးမိုက်ရိုင်းနိုင်မယ်လို့ကျွန်တော်ယူဆတယ်။အခုလည်းတိတ်တော့မထူပါဘူး။အခုအေးအေးရဲ့ဖြစ်ပေါ်တဲ့အချိန်ပေါ့အချိန်ကန့်တာတစ်ခုပေါ့။သူတပြင်းတော့အစိုးရရဲ့ဘွမ်းစုကြည်ရဲ့အေးပေါ့အပြစ်ပုံချတာပေါ့။ deployment လုပ်နေတဲ့အချိန်မှာမှအေးရဒီလိုမျိုးဟိုထပြီးတော့လုတ်တယ်ပေါ့လေအဲ့ဒီဟာကဆိုးရသွားနေတဲ့လမ်းကြောင်းပေါ့သူတပြင်စက်တက်နဲ့မဆိုင်နဲ့အစိုးရရဲ့လမ်းကြောင်းကိုသွားတယ်ဆိုတော့အဲ့ဒီလိုမျိုးအစိုးရဆွဆွဲကြည့်ပုံမှာအစိုးရတီးတန့်တစ်ခုတည်းကိုစက်တက်မှာပါတယ်အစိုးရတစ်ခုတည်းကိုဘာများပြောချင်လဲကျွန်တော်တို့ရခိုင်စကောင်းမှာရှိတယ်ရောက်ခမတည်တာနဲ့ငခုစူးတာနဲ့တိုက်ဆိုင်နေတာပေါ့ဗျာ NLD ကတော့ဘာမှမအောင်နေတဲ့ဘယ်လိုပြောမလဲသူ့ရဲ့ဟို promise တွေကိုဘာမှသူ့အကောင့်ထဲမှာခေါ်နိုင်ဘူးအဲ့ဒီမှာရခိုင်ဖက်ကပြဿနာတွေကိုသူကအပြစ်ပုံချတာပေါ့ဒီလိုပဲကျွန်တော်မြင်တယ်တကယ်ဆိုသူအဆုံးစားရှင်းရင်သူ့မှာလုတ်เสียလုတ်တယ်အများကြီးရှိတယ်ကျွန်တော်သာ NLD ပါတီရဲ့ခေါင်းဆောင်ဆိုရင်ဒီထက်တိုးတက်အောင်တော့အများကြီးလုပ်နိုင်မဖြစ်နဲ့ကျွန်တော်တကယ်ပြောတာဟုတ်ကဲ့ပါဆိုတော့တကယ်လို့ဒါဟိုစဉ်းစားချက်ပေါ်တစ်ခုပေါ့လေတကယ်လို့ဒါဒီအေးအေးအခုအချိန်မကြခင်အရင်အချိန်က NLD က तू ညှော်မှန်းထားတဲ့တချို့ကိစ္စတွေ तू ဂရိပေးထားတဲ့ဟာတွေကိုရခိုင်ဒါမှမဟုတ်တခြားတိုင်းပြည်တိုင်းပြည်တနေရာမှာလုတ်ပြနိုင်လို့ရှိရင်တော့အခုအချိန်ဖြစ်မလာဘူးလို့ဆိုလိုချင်တာဒီလိုတော့မဟုတ်ဘူးတခါတလေကနိုင်ငံရေးပါတီတွေကအာဏာရဖို့ကြိုးစားတဲ့campaign promise တွေရှိတယ်သူတို့ကမဲနိုင်ချင်တဲ့အချိန်မှာအဲ့ဒီ campaign activity ပဲရှိတယ်တကယ်လို့အဲ့ဒါတွေကို account ထဲ promise ဆုံးရင်မရှိဘူးကျွန်တော်မြင်တယ်ဒါဟာမြန်မာနိုင်ငံရဲ့အခြေခံဆင်းရဲဒုက္ခရောက်နေတဲ့လူတွေအတွက်တကယ်ဟိုတနာစရာအခြေအနေပေါ့လေကံမကောင်းတဲ့အနေအထားတစ်ခုဖြစ်နေတယ်ဟုတ်ကဲ့အခုဝါကိုရောက်တယ်ပေါ့လေကျွန်တော်တို့တခြားတိုင်းနဲ့ပြည်နယ်တွေထဲဝါကတော့သူတိကျရက်တည်နေတယ်ဆိုတော့မမြင်ရတော့ဝါပုံစံကဝါရဲ့ဒီ system နိုင်ငံရေး system တစ်ခုကအေးအေးရဲ့နောက်တစ်ချိန်မှာဖြစ်လာမယ့် system တစ်ခုရဲ့ dream တစ်ခုများဖြစ်နေမှာလားကျွန်တော်တို့မှာဝါထက်မညံ့တဲ့မျိုးမင်းချက်တော့ရှိတယ်
ခင်ဗျားတို့ဒီကိုလာတဲ့အချိန်မှာပေါ့ဒီအနေထားတစ်ခုလုံးကိုကြည့်လိုက်ပေါ့အဝတ်ပြီမှာအတူမှလည်းမတောင်းတရင်ရှိတယ်တောင်းတရင်လည်းရှိတယ်ဘာပဲပြောပြောအကောင်းဒီဖြစ်စင်မကောင်းဒီဖြစ်စင်မိမိရဲ့ပြည်သူလူထုကိုငင်းချအောင်ထားနိုင်တယ်တိုးတက်အောင်ထားနိုင်တယ်ယုံကြည်ချက်တွေတည်ဆောက်နိုင်တယ်စီလုံးညီညွတ်အောင်တည်ဆောက်နိုင်တယ်လူခွဲစီတစ်ခုလုံးနိုင်တယ်ဒီလိုမျိုးနေပေါင်း 30အခမ်းအနားဘာကိုပြလဲဆိုတော့အဲဒီတိုင်းသားတွေရဲ့ပြည့်ဝတဲ့ကိုပိုင်ဆုံးဖြတ်ပိုင်ခွင့်ရှိတဲ့အနာဂတ်ပြည်ထောင်စုရဲ့ရှိတဲ့လက္ခဏာဖြစ်တယ်လို့ကျွန်တော်အခုမတိုင်ခင်မှာအရင်နဲ့ဒီ conflict တွေမတိုင်ခင်မှာပေါ့လေအရင်တုန်းကဒီ Rohingya case ရှိခဲ့တယ်2019အဲဒီမှာတော့စစ်တပ်ရဲ့တချို့